င်ငံတကာသတင်းတပုတ်အနေနဲ့ရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့အစိုးရအဖွဲ့ခေါင်းဆောင်များစီအဝေးပါကစ္စတန်တွင်ကျင်းပခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့ဟာဒေသဆိုင်ရာသင်းမောင်းမှုတွေကိုရှော့ချပေးတဲ့ပလက်ဖောင်းတစ်ခုဖြစ်သားမကဘဲအဖွဲ့ဝင်နိုင်ငံများအကြားကုန်သွယ်ရေးနယ်ပူပေါင်းဆောင်ရွက်ရေးတွေကိုပါတိုးမြင်ပေးနေတယ်လို့နိုင်ငံတကာလေ့လာရေးပညာရှင်တွေကပြောကြားလိုက်ပါတယ်အဒီအဖွဲ့ကြီးရဲ့23ချိန်မြောက်အစိုးရအဖွဲ့အကြီးငယ်များကောင်စီအစည်းအဝေးကိုအောက်တိုဘာလ15ရက်နေ့16ရက်နေ့တွင်မှပါကစ္စတန်နိုင်ငံမြို့တော်အစ္စလာမဘတ်မှကျင်းပခဲ့ပါသည်အဆိုပါထိပ်သီးအစည်းအဝေးကိုပါကစ္စတန်ဝန်ကြီးချုပ်ရှီဘတ်ရှာရီကတဘာပတိအဖြစ်ဦးဆောင်ခဲ့ပြီးအဖွဲ့ဝေးနိုင်ငံတွေရဲ့ခေါင်းဆောင်တွေဟာဒေတာတွင်ငြိမ်းချမ်းရေးနိုင်ငံရေးတည်ငြိမ်ရေးနှင့်လူမှုစည်းပွားပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါသည်ဘဟုဆက်ဆံရေးဝါထာဟာအချိန်ယူဖို့လိုတဲ့နိုင်ငံဆောင်ဘဟုဆက်ဆံရေးဟာလုံခြုံရေးတစ်ခုတည်းကိုသာကန့်သက်ထားတာမဟုတ်ဘူးတမဲရိုးချမဟုတ်တဲ့လုံခြုံရေးကိစ္စပြောရမယ်ဆိုရင် SCO ဟာတကယ်ကိုတင့်လျော်တဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့အဖွဲ့မှာပတ်ဝန်းကျင်ဆိုင်ရာလုံခြုံမှုရာသီဥတုပြောင်းလဲခြင်းကုန်သွယ်ရေးနှစ်ဖက်ပူးပေါင်းဆောင်ရွက်ရေးဘဟုဆက်ဆံရေးချိတ်ဆက်မှုစတဲ့အစီအစဉ်တွေလည်းပါဝင်နေတယ်ဒါဟာတိတ်အရေးကြီးတယ်လို့နိုင်ငံတကာအစ္စလာမ်တက္ကသိုလ်မှနိုင်ငံရဲ့ရှိနေနိုင်ငံတကာဆက်ဆံရေးဌာနမှုပေါင်းပေါက်ခအမမမွန်ကပြောပါရယ်ဆွေရွေပွဲအတွင်းခေါင်းဆောင်တွေဟာအရေးကြီးလာတဲ့ပြဿနာတွေဖြစ်တဲ့ကုန်သွယ်ရေးနှင့်လုံခြုံရေးစတဲ့ဒေတာဆိုင်ရာကိစ္စတွေကိုအာရုံစိုက်ဆွေးနွေးခဲ့ကြပါရယ်ဝင်ကြီးချုပ်ရှီဘတ်ရှာရီကအာဖဂန်နိုင်ငံကိုနိုင်ငံရေးမှအားလုံးပေါင်းဝေးမှုဆောင်ရွက်ဖို့တိုက်တွန်းခဲ့ပြီးအာဖဂန်နိုင်ငံကိုအိမ်နီးချင်းနိုင်ငံတွေအပေါ်ဆန့်ကျင်တဲ့အကြမ်းဖက်သမားတွေခြေချရာနေရာမဖြစ်စေသင့်ဘူးလို့လည်းပြောလိုက်ပါတယ်ဒေတာဆိုင်ရာပထဝီနိုင်ငံရဲ့အခြေအနေကိုကြည့်တဲ့အခါအိန္ဒိချင်းနိုင်ငံတွေဒေတာအထွေးနဲ့ရင်းတို့ကိုကျော်လွန်ပြီးအနည်းအချို့တွေးရတဲ့အဲ့ဒါတွေဟာအကြီးအကျယ်ဆုံးချိန်ချောက်မှုတွေထဲကတစ်ခုပဲရေဘူးရအဖြစ်ကဘာကြီးနဲ့အထူးသဖြင့်ဒေတာအထွေးနိုင်ငံတွေမှာအကြမ်းဖက်မှုအနည်းရဲ့ချိန်ချောက်မှုတွေမြင့်တက်လာနေတယ်အထူးသဖြင့်အာဖဂန်ကိစ္စကိုကြည့်ရင်ဒေတာတွင်နိုင်ငံတွေကိုပါအကျိုးဆက်တွေရှိနေတာတွေ့ရတယ်လို့အစ္စလာမ်မာဘတ်မဟာဗျူဟာလေ့လာရေးအဖွဲ့ရဲ့အိန္ဒိယလေ့လာရေးဌာနညွှန်ကြားရေးမှူးဟောင်းဒေါက်တာဆက်အာရမန်မာလစ်ကပြောကြားခဲ့ပါတယ်လို့သိရပါတယ်ရှင်